khai mi ne mono pri phaka pi sin ne chang thwe pi tain chang la de tu ri go kunyi ka sei long gan ne sa tai lou saung pi ne lo khai pi ne so ya pwe pyo yoe so kwen shi tu u me yang ga mi si ma go di pyu pyo so lai ba de mani ya ho tru mani ya ho lu ka tan win ji yo win ji jaw go ko ka ne twa pi lo ma kunyi tan bo la de shi de naw ho pwe ka tat ma lo phaka le ai ma tat ma lo le de ne le shi ne da pi le twa ne da kunyi tan bo mu de le di ne le mane a so ya pwe twa ja de so so le kunyi taw maung do pwe twa ne ja de haw ka ba မနေ့ကအဲ့ဒီအကြံဖတ်တိုက်ခိုက်မှုဖြစ်စဉ်တွေဖြစ်နေတဲ့မောင်တော်မျိုးပေါ်ကိုလူကေပြန်ဝင်းကြီးဒေါက်တာဝင်းမြတ်အေးနဲ့ရခိုင်ပြည်နယ်ဝင်းကြီးချုပ်ဦးညီပူတို့တွားရောက်ခဲ့ပြီးဒုက္ခရောက်နေတဲ့သူတွေကိုကယ်ဆယ်ရေးပစ္စည်းတွေထောက်ပံ့ခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့ထွပြေးတင်းရှောင်လာတဲ့ဒုက္ခသည်လူဦးရေကိုအတိအကျကောက်ယူနေဆဲဖြစ်တာကြောင့်ပြောလို့မရသေးဘူးလို့ပြည်နယ်အစိုးရဘက်ကပြောရဦးဆိုခွင့်ရှိသူဦးမေအောင်ကဆက်ပြောပါတယ်။ပြီးတော့လက်ရှိအချိန်အထိမောင်တော်မျိုးပေါ်မှာပညာရေးဝန်ထမ်း400ကျော်ပိတ်မိနေတယ်လို့မြစည်းမံကဆက်သွယ်မေးမြန်းထားတဲ့မောင်တော်ခရိုင်ပညာရေးမှုဦးအောင်မြင့်ကပြောပါတယ်ကျွန်တော်မြို့ပြတင်ပါ